茄子王，怎么了？看不到嘞。对，俺也表开了。你你表来过？那样俺在老吗？那样俺在好摘的。那样俺在好摘的。三零的，幺零的，八零的，对啦。哪样的贵？那样俺在老马西亚嘛。接着，茄子吧。我到了乌地方嘞，沙贝吉巴苏拉米斯隆尼亚，我也过来花了。手机泡呢，也都没了。泡呢嘛，姜汤呢嘛，那位开机多得了，喏。哎呀，开的要那边泡，那里姜姜包，那是啥东西？我说泡呢，泡呢嘛，就罗拉米，就那起码就，尼玛啥？他搞你就出，哎，就罗姜面的得了，完了。打你不了嘞？没呀，你那边？对呀，在的对呀。可比是你养好的呢？比是你养好，那你设定养他的呢？设定养他的，那把你的走，设定你养养。那没这么乱，他那你妈对呢？打理打理，没个拉皮巴的，打理压的呢？打理七八嘛，拉有点个皮巴没呢？打理烟弹呢？喂，这个被格勒钱啊，就那那谁交嘛呢？都到几点我格勒钱喂？格勒钱那谁交嘛？那你光你压吧，对呀。OK 吧，结束吧，那。他那羊背的，他那都多烂的呀！他给蛋来那喂，哦，大两斤，妈妈烧烧些，那他给我鸡呗。OK， 他那羊背吧，那他那哦，七八个有的六背来吧，那。他那个塞的嘛，我的娃也考了不多，他不会拿背来呗，那喂那，吃的他妈累死吧的，拿的他妈累死吧的，冻的他妈冻僵死吧的。他那摘的没水泥过的，塞得牙刀的疼，塞得牙刀的疼，塞得牙刀的疼吗？摘的有没塞得牙刀的疼吗？那边说，那孙子过来了都摇摆呢，我他妈都在这里就那都摇不摆呢。塞得牙刀的疼吗？我说过过靠背摆的 ，OK， 靠来摆的，我说过过拉包。设定俺弄的头，没看，没看伢呢嘛，没看高伢呢。可他的尼玛伢的比谁厉害呢？不不那有，他的隔壁为了养了就那有帮养妹妹，谁他妈伢的谁吧呢？小弟呢伢他爸的呢？小弟呢伢他爸的，不不有里边那嘎不不那怕了，大力的搞那边呢？你拆拆块的嘛？你碰你的袋里的碗呢？碰你的碗呢？就那的话里呢？不得里呢？都不得里呢？过来教室里都来拿呢？我把泡酒他们说下家变高没？来洗掉？不不你有？就那都隔壁为了养，你有帮养没没表？叫他教室，叫他教室接人了没呢？叫他教室搞嘛嘞？不不有里吧呢？那他不不吧？他那摘的有没？敲灯东当归吧。敲灯东当归，几几的写那就那立冬龙，立冬龙咋洗吧？那不不的吧？立冬龙咋洗吧？那个？那呀里嘞，不不乱乱洗吧？那个又不呢？
ဝေဂျနာရှိလို့ဝေဂျနာရှိရင်ဝဲပါကိုစုကုကိုမင်္ဂလာပါကွယ်မင်္ဂလာပါကိုစုကုကိုကိုဝေဂျနာရှိအောင်အမိုးပြောနေလို့မရအောင်ဝင်ဝင်မရမှာနော်ကွယ်နောက်ကျရင်တော့မရအောင်ကွယ်နော်ကိုမင်းသိကိုမင်းသိကောက်ရပါနော်ကိုမင်းသိ6000ဝင်ပါလေ6000မင်းသိကောက်ရရတော်ပြောရလဲตับเรื่องอะไรเปียเยอะเลยเปียตาเลยเยอะนะชุดเดียวเฉยเจ๊ซื้อมาเยอะเลยบูเปียเอาเนาะเจ๊ซื้อมาบูน้าแม่น้าแม่ง่ายเลยเจ๊ซื้อมาตาเล็บเปล่าเลยนี่เปล่าน่าจะเอาဖွင့်ခံမလားအဲကိုပေးကြည့်ရအောင်ပေးကြည့်ရမှာ6000ဘယ်လောက်မှလဲညီလေးရ6000လောက်မှပေးရဟမ်ဘုန်းကြီးပိုင်းဆိုပေးကြည့်မှာတောင်းဘုန်းကြီးပိုင်းတော့တောင်းကြည့်ပိုင်းလောက်6000တောင်းမကြည့်ဘူးလားတောင်းကြည့်မလားဘယ်လောက်တော့ဟောကျေးဇူးမရဘိုင်ဘိုင်ပပိုင်မာပပိုင်မာငါညီတို့တပောငါညီတို့တပောဒါလည်းပြောရလဲဘလားလဲညီ55လောက်မေးပါ2000 6000 okay bye bye โอเคซีมาละพงษ์ซะได้มาซะได้กูไม่ดีว่ะซีจริงซีไม่ซีจริงดิအလိုလားဟာညီတော်မဟုတ်လေမင်းတော့ကမင်းစီးလဲမစီးဘာလဲပုံစံပေးပါလေစီးရအတူတူပဲလေစီးမဲ့ပြောပေါ့ဒါလေးဘယ်လောက်လဲဗျအာဒါလေးကကျွန်တော်ဖျားစာဟုတ်ခုနကဘယ်လိုဖြစ်သွားညီမดีดีเปียวฮัลโหลฮัลโหลบาเตยเอาเว้ยมาบาเตยเอาเว้ยปริญญาจีเว้ยเนาะแน่ไหนบ่ตัวสาอุบ่พยาสาอุบ่นะบ่เว้ยเนาะโอเคงาเตยเอาเว้ยมาเชื่อซื้อบาကျေးဇူးပရိလေးကြည့်အောင်ငါညာတာလေးဖြည့်အောင်နော်အိတ်ကြီးနဲ့လားအိတ်နဲ့တော့ကိုအိတ်နဲ့ကြည့်တတ်ဘူးဟောအိတ်နဲ့မီးထိုးကြည့်လို့မရဘူးအေးလေဟိုကထုတ်ဖို့တော့မအောင်ငါညာအေးဟုတ်ပြီဟုတ်ပြီတာလေးဘယ်လောက်လဲ30တောင်းကြည့်ပိုင်6000ကြည့်တယ်ငါကွေရဦးလေးရ6000ကြည့်တယ်ကွေအမောလို့လို့ဒီရဒီရဈေးကောင်းကောင်းပေးဆိုတဲ့လူကတက်တက်ရှိတယ်ဘယ်ပဲဘူးပါလဲ3500ရဲချော်တူမင်္ဂလာတော်လေးနဲ့ပေဝရင်ပေဝရင်ပုံလေးနဲ့အခုဘယ်ဟာဝင်မှလဲကျွန်တော်ကောင်းကောင်းပေးပေးမယ်ဟိုရဲချော်တူမင်္ဂလာပါတက်တက်ရှိလာပါလေနော်ပေဝရင်ပုံလေးနဲ့အခုဘယ်ဟာဝင်မှလဲကွေအာကိုပြောပါဒီမှာပပူလားလက်စွတ်ကလားပတိလားအခုဝင်မဲကြောက်လေးရှင်ပြောပြပါတောင်းကြီးပိုင်းပေးကြည့်ရမလားဝယ်ကြည့်ပါကုန်ချာတော့
โอเคเชื่อว่าเว้ยเจ้าตาเล็กขี้ลุกเนาะตาเล็กปริวาโรเอาละงานยี่ตียาตียาห้าสิตียาห้าสิโอเคเชื่อดูยังเว้ยงานยี่ยังเว้ยกูรักสีมาเบี้ยดอกงานยี่เนาะอ่านหนาลุตาปริวาเลยเลยเอาละงานยี่เลยมาได้ปิ๊วเลยน่ะตะยอมยามล่ะได้ได้พี่น้องน่ะตะยอมสุเมเป้แม่เจ้ากู50ดิบาสุขของตะยอมแล้วหมกบาแล้วหมกกูอ่ะ5ตึ้งตุ้มมาด้าบากู3ตึ้ง4ตึ้งแล้วยามเลยสวยขอบ่35บ่บาเลย50แล้วนี่ลุบไปขอจ้าพี่น้องเจ้าล่ะเช็ดตากูตาอะละมาเลยตะเต6000元了。好了 ，OK， 接着。接着吧。啥边呢？OK，OK， 进没位？咋的不聊了？敲谁表的？妮妮表演会。妮妮表，妮妮表。你管东西了都没有。这谁干干了？干嘛了？谁干干了？干干了。这谁要？这谁要？敲敲对，敲对。敲对是吗？你妈耶！啥变变嘛？你嘛嘛变，碰着嘛被他们了，上来压的。姑娘姑娘，必须压点过嘛啦，碰上来吧，喏。我变过都变，我来养我变嘛，哎，比养我的了，你嘛变变来了。知道多少？姑娘个六点多，没几下吧？喏，就姑娘第二那岁里啊，第二那岁里啊，没几路嘛，我什么变？那太变样了，对吧？六点多了，喏，六点多碰上嘛呀。那你是中午吃什么？吃早饭。吃早饭。可是奶奶那里，屋里那里不，没嘛个，是的，不能就那阿爹们，我说你妈，你妈搞哪里？喏，谁买那边六台呀？他连阿哥不老嘞？对呀，阿爹嘛嘞？你你表爸阿姨啊？不会的哦。哎，接着，我那把匹马嘞。那那谁要？那谁要？是的。我那马嘞？我那马没马嘞，看你啊。那谁干嘛呢？是的，乖乖，谁谁比较交代呀？我的 CP 要交代要嘞，你安少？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 你等哪里那三年就完了，你等哪里去？等对，没明白呢？等对，不累呀啦？东对是阳，东对，东在老嘛，哦妈嘞，那生下来不不累皮皮来着就完了？啥变态的你嘛？啥变态？金皮毛呢？谁买的呢？老毛股票呢？妈妈的哦，赶紧赶紧的，老弟家。哎，好的，你妈的。哇，阿刚不就改嘛？你妈的，阿姑，阿刚改不一样嘛啦？对呀，妈妈。你看他地方高吗？
对了，好的。잘해라? 오케이 오케이 잘해 제주 봐 잘해 제주 봐 제주 봐 야ကျွန်တော်အယုံလေးနဲ့လောရတာဖြစ်တဲ့ကြောင့်နည်းနည်းလေးတင်းကြီးခံပေးပါနော်ဒီမှာရောင်းစရာလေးလည်းရှိပါတယ်ကိုယ်ဒီအားလုံးမိတ်ဆွေညီကိုတွေရောင်းမယ်ဒါအကုန်မဲလာရောင်းရရှိတယ်โอเคနော်စတောင်းစားရောင်းမေးတော့မလားညီမအပြုံပြုံအပြုံလေးနဲ့ပြောအပြုံလေးနဲ့ဟာမင်္ဂလာပါမင်္ဂလာပါဟာလို့မင်္ဂလာပါလို့ပေါ့ဟာညီမမပြုံးနဲ့လို့ပေါ့ဟာမင်္ဂလာပါလို့ပေါ့နော်ဒီနေ့အကြည်တလေးနဲ့ပြန်ခေါ်ရတာအကြည်တထွက်သွားပြီဆိုလာပါဦးအဲပြန်ခေါ်ရတာမင်္ဂလာပါအမလို့မိုင်းမင်္ဂလာပါဟာကျေးဇူးပါဒီဘက်ကစီးမိုင်လေညီမမင်္ဂလာပါမင်္ဂလာဟမ်ဆိုတော့အချီတက်တယ်လက်တော့လို့မရဘူးပြန်ခေါ်ရမှာနော်လေရကနှစ်ဘုံလေးကြည့်ပါအဲ့ဒါကြည့်ဦးပါပြန်တော့ကြည့်ဦးသွားကြည့်ဦးအော်ဒိုင်းမန်ဒိုင်းကိုလာတိုင်းမင်းကဘေးမှာအဖော်တရားလုံးပါတာတော့မင်းတို့ကနော်အခုတော့အားမနာဘူးမင်းတို့ကောင်းလေဒါလေးဘယ်လောက်လဲပြောရင်ငါညီတခုချင်ပြောကိုရအောင်35လောက်မြေပါ5တိုင်းကက်ကက်ကြိုက်တယ်ကွာမင်းကြီးကိုရ2တိုင်းကွာဟာဘာလို့မလဲ2တိုင်းကိုရ2တိုင်းပြုတ်ထားတာ3တိုင်းစီးမလားဘာလဲ3တိုင်းစီးမယ်3တိုင်းစီးမယ်3တိုင်း3တိုင်းစီးမယ်ဒါလေးဘယ်လောက်လဲညီလေး5တယောက်5တယောက်ကျေးဇူးနှစ်ခုအဖို့ရအောင်စီးလိုက်ပါလားညီလေးဦးလေးနည်းနည်းသုံးတယ်ဟုတ်အောင်ဟုတ်ဒါလေးကျေးဇူးပါဘုရားမင်းကြီးပါကျောက်သမားတွေကရုပ်ဆိုးတယ်ကျောက်ချစ်တဲ့လူတွေကရေနာချစ်တဲ့လူတွေကအကြည့်တက်တွေရှိကြတယ်နော်ဒါပေမဲ့ကျွန်တော်ဖုံးပြလိုက်တာနဲ့အကုန်လုံးပြောရှင်ပြီလား0951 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 0951
ကျေးဇူးပါဒီနေ့တော့မျိုးရည်ဖြစ်သွားတယ်ကွာ။ဟိုကမျိုးရည်တွေတိတ်မကြဘူး။ဟုတ်တယ်။ခုံကလေးကတ်သွားရင်ဒီနံပါတ်68ရလားအာကလည်းဆက်ရမလားခင်ဗျ။ဒီနေ့အပွဲစားတွေနည်းနည်းလေးဟွာကရောက်ခဲ့ရဖြစ်သွားရင်နားလည်းပြီ။ဘာသာမင်းမအတမင်မပါတော့တိတ်မလား။ဒီစေးမတွေကနည်းနည်းလေးမလဲဘူးဖြစ်နေ။တကယ်မလဲမလဲပတ်တော့လေနော်။အကိုတို့နည်းနည်းလေးအကိုလည်းနောက်ကိုပြန်ကြည့်နေရတယ်နော်။အတမင်မမဖုန်းထဲမှာရှိရင်တော့နေမြန်မြန်ကောင်းပါသေး။ညနေကျရင်စေးသုံးလုံးသွားထိုးပေးမှရမှာ။မြန်မြန်ကောင်းသွားအောင်နော်။30000လေးဝီလာရတာ60000ရတယ်။ကျွန်တော်နောက်ကိုနည်းနည်းလေးပြန်လှည့်ကြည့်ရတဲ့အနေအထားလေးရှိလို့ပါနော်။အာကကျိုးလေးတော့ပြေးလို့ခုနကကြည့်မယ်ကြည့်မယ်ကြည့်မယ်ခုနကကြိုးလေးကြည့်မယ်။နောက်ရပြန်ဆုံမယ်နော်ဒီနေ့မတက်ရင်လည်းနောက်ရပြန်ဆုံမယ်ပေါ့နော်အဲ့ဒီလိုတွားရအောင်ဒါဘယ်လိုလဲဘယ်လိုလဲခွေ350ပြောရနီနီပြောပါလားခွေစေးမခေါ်ဘူး350စေးများခွေ350ဖြစ်မလားမလို့နော်တော့ကစိမ့်လေးခွေရစိမ့်နည်းနည်းလေးရိတ်သွားတယ်ကျေးဇူးပါဝီရငါ၄နှစ်၈၃၆အဲ့ဒီနည်းနည်းရှော့သွားတယ်ကျေးဇူးပါကျေးဇူးပါကျေးဇူးတင်ပါတယ်ခင်ဗျားနဲ့တွေ့နော်ကျေးဇူးပါဗျာကျေးဇူးလေးညာချက်စာမညာပြုတ်စာမညာနဲ့များနေရောကျေးဇူးတော့မပြောချင်ပါဘူးဗျာဒါပေမဲ့ကျွန်တော်လည်း line မကိုက်လို့ပေါ့နော်တပ်လို့ရလဲအမဘယ်လောက်လဲအမကြီး200ပြောတယ်နီးနီးပြောအမ50အောင်50အောင်ကောင်းကောင်းပေးမှာမရဘူးနော်ကျေးဇူးမရဘူးတဲ့မရဘူးဒါလေးဘယ်လောက်လဲကောင်းကြီးကောင်းကြီးနဲ့လည်းမတက်ဘူးကောင်းကြီးနော်120တော့50အောင်ကောင်းကောင်းပေးမယ်50အောင်20ကောင်းချိုးသားကြည့်ပါကောင်းကြီးအကိုနဲ့ကျွန်တော်နဲ့တည့်ကျင်တာအဲ့လေ20ဟုတ်ပါတယ်ကျွန်တော်လည်းအကိုအောင်လို့ပို့ပေးလိုက်တာသူများကို15လောက်ပေးမှာကောင်းအောင်ချစ်လို့5သိန်းပို့ပေးလိုက်တာ20ဟုတ်ရဲ့အတမေကြရလောက်ခဲ့ရမယ်တော့ကျွန်တော်မန်နေဂျာခဏနေမကောင်းတော့20စီးမယ်ဟုတ်ကဲ့ဒီနေ့ခုရရတော့ဒီစားပါ20ပါဘုန်းဘုရားပြင်ပြောပါ
โอเคกูไม่มีมิตรละบ้านเนาะคุณได้ยังไม่ทราบคุณจะกงกูคุณจะกงกูโอเคบ้าอาจจะไม่ไม่ใช่มาดีกันเรื่องลมยาดีกว่าเนาะอาทิตย์ละจังนี่มีงานก็หมดเลยเนาะแต่เสียเราไปช่วยละบ้าทะเลไปแล้วเลยทะเลวันดูอยู่อ่ะสว่างละสนาได้ละปลาอะไรกูพี่บอกกูปลาต้องเล่นมาแล้วมั้งจีนั่นเสียเอาใจดิปลานั่นเสียเอาใกล้ใจดิเจ้าลิลล่าเลยเดียวกาลาซันลิโน่ไม่พูดอันตีเลยกาลาซันลิเจ้าลิลล่านะนั่นเสียใกล้ใกล้เราซีจีอ่ะกูไอ้นั่นเสียเราซีไหมกูอ่ะนั่นเสียละซีพี่เอาแต่ไปเลยนั่นเสียเราซีอ่ะเขาเดี๋ยวเจ้าแต่เนี่ยตื่นเลยกูเจ้าแต่ไปเดี๋ยวใช่เดี๋ยวอีกก็ละเลี้ยนเนี่ยยินลินเนี่ยไงยินเนี่ยที่เอายาสีเนี่ยก็ละยินลินเนี่ยอยู่เนี่ยก็ละนั่นเสียซีไหมนั่นเสียจิ๋มนั่นเสียแต่กูยังนั่นเสียนั่นกูยังกูเฮ้ยเจ้าตัวพอลีเล่จะคุยได้ชีโร่กับดูว่าลีเล่ไม่ใช่เลยเราไม่พูดหรอกอ๋อแต่ยี่ปลาเลยยี่เล่เช่าสิมาเดียวมาเดียวเว้ยมาอันนี้เว้ยมาเจสันอะไรเจสันบ้างกูเดียวมากูเดียวกันอะไรนี่กูเดียวมาเจสันบ้างแกด่าเลยเนี่ยกูว่าสังหารได้บ่พูดไม่ยอมไปเนี่ยด้วยจังไม่ชีโร่ไปไม่ชีโร่นะสังหารได้บ่พูดไม่จ้ากวาดเลยเหรอล่ะตาเป็นเสี่ยวมาล่ะไปมาเลยอยู่พี่ด้วยล่ะสังหารได้บ่พูดเลยเป็นยังไงเออกูพี่ใครน่ะต้องไหนเราชีด้วยงั้นยังไงกูว่าเปลี่ยนเราไปพี่ด้วยมาล่ะแล้วก้าวกลางเลยเนี่ยบ่เล่าเลยนี่เสียเอาอย่างนั้นเสียเอานักการเมืองนี่นักการเมืองนี่เสียเอามาแก้ผู้เสียเอามาแก้ผู้หญิงเฮ้ยชิบตรงไหนพลามาพี่มาเลยกางไม่บาลูเดี๋ยวข้างหน้ากูไปเนาะตั้งเสร็จเลยพี่เนี่ยว่านักการกางไม่บาลูเนาะตะเกยโหลับปัดติเด้ตะบุลีบ่เจ้าตาเจ้าสิอ่ะขานำมานาเว้ยอี้เกยดาเส้นเอาโจนี่พี่เนาะเนี่ยกูจะอีขนาดนี้บ่ดูแต่ถูลูกเด้อดูแต่ถูเด้อเนาะเจ้าชอบเด้อชอบเด้อฮู้กูบ่ฮู้เกยตะเกยโหลเจียนเปียวบ่ตะคานี้มาจนเราลุกไปมาเว้ยกูต้องยิบโหลบ่รู้บ่เนาะจนเราอเมยแท้เนาะไม่เอาเนาะตะคานี้กูรู้จนเผ่ไปแม่เปียเนาะน้องน้องก็ใจจนเราตะเกยตะเกยกูรู้ลุกไปมาแม่เนาะน้องสมัยอี้บ่กูอยากกูมีบ่กระโดดจนน่ะ
ခုလဲကျွန်တော်တို့အော်ဒါမိုင်လုပ်ပေးနေပါတယ်တော့အပွင့်နေပါတယ်အော်ဒါမိုင်ချွေနဲ့ကွတ်တာစိတ်နဲ့ကွတ်တာတွေအပွင့်နေပါတယ်ကိုတို့ရေကျွန်တော်တို့တိန်း30လောက်ချောက်ကလေးကိုမှရွှေလေးစိတ်လေးနဲ့ကွတ်ပေးကွတ်မယ်ဗျာမိဘအမေကိုကတော့ကျင်လို့အမျိုးသမီးကိုလက်ဆောင်ပေးကျင်လို့အမျိုးသားကိုလက်ဆောင်ပေးကျင်လို့အဖေကိုလက်ဆောင်ပေးကျင်လို့ပေါ့နော်အဲဒီလိုမျိုးလေးဆိုကျွန်တော်လုပ်ပေးနေပါတယ်ဗျာစိတ်ချပါနော်အခုလည်းအဲဒီလိုလေးရှင်လာပါတောင်းတောင်းဆိုပါအတက်နိုင်ဆုံးကျွန်တော်စူးစမ်းပေးပါမယ်နော်ကျွန်တော်ကပဲကျွန်တော်ရှေ့ကဝယ်လက်ကစတမာတွေကိုအကိုတို့ပြောရှင်ဖို့အကိုတို့စိတ်ကျေနပ်ဖို့ကျွန်တော်အဓိကထားရဲ့နော်ဗျာနော်တခါဒီမှာကျွန်တော်ကိုကိုကိုလိုအပ်ချက်လေးရှိတယ်တို့ထင်ပြီးမှတခါကျရင်တော့မှဟိုအကိုတို့တောင်းပန်ချင်တာပါနော်တောင်းပန်ပါတယ်လိုအပ်ချက်တွေရှိခဲ့မှဆိုရင်နော်ကျွန်တော်ကိုတို့တော့အကောင်းဆုံးလေးတွေဖြစ်အောင်တော့ကျွန်တော်စူးစမ်းပေးနေတယ်ခွေရဒါပေမဲ့လူဆိုတာကခွေရလူကြိုက်နမ်းမလိုက်နိုင်တယ်လို့ပေါ့နော်လိုအပ်ချက်လေးတွေရှိကောင်းရှိခဲ့မယ်ပေါ့ရှိရင်လည်းနားလည်းပေးစေချင်ပါတယ်အကိုတို့ဘောဒါလိုအပ်ချက်ရှိတယ်ဆိုတာလည်းတိတိရင်နဲ့ရှိတာမဟုတ်ပါဘူးလူအများနဲ့ဆက်ဆံရတာပဲဖြစ်ဖြစ်အဲကိုတို့လက်ဟာမှုပေါ့နော်ဟိုလက်ဟာမှုလေးရှိသွားလို့လိုအပ်ချက်လိုအပ်သွားလို့လိုအပ်ချက်လေးရှိကောင်းရှိမယ်ကျွန်တော်စိတ်ထဲကတော့အကိုတို့ကိုတကယ်ကိုဟိုပစ္စည်းတစ်ထောင်နာပဲဝယ်တစ်တောင်းနာပဲဝယ်အကိုတို့တော့ကျွန်တော်ကဟို 100% စာပစ်ပေးချင်တာပါနော်ကျွန်တော်ရဲ့စီးမားတွေကျွန်တော်ရဲ့ဒီမှာအက်ဒမင်တွေကျွန်တော်ရဲ့ဒီဝန်ထမ်းညီကိုတွေအညီမတွေညီတွေညီမတွေရဲ့လိုအပ်ချက်ရှိရင်လည်းကျွန်တော်ပဲတောင်းပန်တယ်ကျွန်တော်ပဲဝန်ခံပါတယ်နော်အဲ့ဒီကြောင်ကိုတို့အပတ်ကိုကျွန်တော်အတက်နိုင်ဆုံးတရားရှိပို့ပြီးတော့ကြိုးစားပေးမယ်ပေါ့ကျွန်တော်လိုက်ထဲကိုဝယ်ရချစ်ရှိတဲ့ customer ဝယ်ယူအားပေးတဲ့ customer တွေအားလုံးအဓိကထားပြီးမှကိုတို့တို့ကပျော်ရှင်ဖို့ကိုတို့စိတ်ကျေနပ်မှုရှိဖို့တော့ကိုကျွန်တော်တို့အဲပို့ပြီးကြိုးစားပေးမယ်ပေါ့ပစ္စည်းလေးတွေလည်းကောင်းကောင်းလေးရအောင်ပို့ပြီးတော့ကျွန်တော်ဆွမ်းဆောင်ပေးပါမယ်နော်တာလေးဘလောက်လဲကိုကြီး60မှာနီးနီးပြောအဲငါးတိုင်းကက်ကက်လောက်တုံးတိန်ခွဲတုံးတိန်ခွဲရလားလေးတိန်ခွဲလေးတိန်ထွက်တာတုံးတိန်ခွဲစီကျရင်တက်မှာလေးတိန်ထွက်တာကိုလေးတိန်ပေးရင်မရောဖြစ်နေမှာနော်ဒါလေးလှတယ်ဗျာနော်ဒါလေးလှရဲကျွန်တော်ယူလိုက်မယ်ကောနော်ဟုတ်တုံးတိန်ခွဲတိန်ခွဲ30မရဘူးဘယ်သူကလဲရှိမှာမရောဖြစ်တိန်ခွဲ30ရခုနငါးကြီးပါတဲ့သေးလားမတဲ့ပါဘူးမတဲ့သေးနော်တပလာမဖြစ်ပါနဲ့ငါကြီးတရားပေါ်မှာဖြစ်မှာတက်ပေးလို့မရတော့တက်ပြီးရောမစည်းဘူးတရားအောက်ကမစည်းတော့တရားမစည်းတော့လေဖြုတ်ပေးရအောင်လားတစ်ခု35ပေးထားနော်အာအလုံးပေါင်း20ဘယ်လက်ပေါ့လဲ3ပွင့်3ပွင့်10ပွင့်အပွင့်20တဲအပွင့်20တပွင့်ကိုကျွန်တော်တို့က35တိဆိုရင်3တိန်ခွဲလုံးကြာတက်လို့တော့ရသေးတယ်ဗျာဒါပေမဲ့အကူက100လောက်မှဆိုရင်အဆင်မပြေဘူးဒါလေးကအကြီးကောင်လားကြီးကောင်ရင်လုံးမို့တော့ရင်တော့တိတက်လာတော့မင်း6တန်းနဲ့ရောင်းလာရင်တော့အဲရင်တော့ဟိုကဘာ6တန်းကတိတက်လာတော့မင်းတို့ဘယ်လောက်စင်စီးမလဲဘယ်လောက်မှရောင်းမလဲဟိုတက်ပေးမယ်ကွာမင်းရှင်ပစ္စည်းရကျင်တာတိတိမင်းအကြည့်တွေအပြုံးတွေတတ်တရားကိုဆွဲမဲ့စီအဲလာမှာ6တန်းခွဲ6တန်းခွဲ9တန်းခွဲခဏတည်းခဏတည်းဟာညီမေးမလားအမေဦးလားမမေးစိတ်ဆိုးရကြွားမကြည့်နဲ့အကြီးကောင်တို့ပစ္စည်းတရားရှင်းမကြည့်နဲ့ခဏတည်းဖုံးဆက်မိုင်းအောင်ဖုံးဆက်ရောင်းမရှိနော်ရောင်းပေးမယ်ရောင်းမရှိဟုတ်လားရောင်းကွာ3ခုစင်3ခုမိုင်းကျင်တာဒါလေးအတိတ်80မရဘူးတဲ့โอเคဒါလေးပြန်ပေးလိုက်တော့ညီမနော်တရားမရဒါလေးလောက်ကြတယ်ကိုကကြိုက်ပါလေငါညီတို့ကဈေးပြင်းတာလေငါညီမင်းခင်မင်းခင်အရင်လုံးမဟုတ်တော့ဘူးဟုတ်ကဲ့ဟုတ်ကဲ့တော့ပြီငါညီမင်းကဟိုကဘယ်လောက်နှစ်သိန်းခွဲကိုကြည့်တော့ရအောင်ပါလားသုံးခွဲဟိုကသုံးခွဲဆိုမမီးဘူးမမီးဘူးမမီးဘူးနော်အကူတဲ့ကြောက်ရှာရဲ့ချမ်းသာနိုင်လားဗျလာမလို့ကြောက်ကမန္တလေးဝိုင်းရတော့ရှာလို့မရအောင်လားမန္တလေးဝိုင်းရတော့ကြောက်ကပွဲတိုက်မှရောင်းမှရမန္တလေးမှာတော့ကြောက်မထွက်ဘူးကြီးနော်ကြောက်တော့ပေါ်တယ်ကြောက်မထွက်ဘူးဗျာနော်မရဘူးရပြန်လေးစီမရဘူးနော်မရဖြီးပြလိုက်တော့ဟုတ်ကဲ့အရင်လိုမဟုတ်တော့နော်ကြီးကောင်တို့ရတဲ့ငါကြီးကိုကိစ္စမရှိဘူးမင်းတို့ရက်ဆက်တယ်နော်ငါကြီးတို့ဒါလေးဘလောက်လဲဟယ်လိုမင်္ဂလာပါ20မှာလားအိုးမာလေးနီနီပြောနှစ်တယောက်နှစ်တယောက်ရှင်းတော့စီမရှင်းတော့ရှင်းတော့ညီမရှင်းတော့စီမဒီညီကမစိုးဘူးသူကစီးပေးတယ်နော်စီးပေးတဲ့
အကျင့်လေးရှိတော့အခုတည်းဝင်တာရတာပေါ့အခုအမောပြေတာပေါ့ငါညာဟိုဘက်ကလက်စွပ်ကိုကြီးတွေအရင်လို့မဟုတ်တော့ဦးလေးတို့အောင်ပါကဲပစ္စည်းရောင်းမယ်ပစ္စည်းလေးရောင်းရအောင်ပစ္စည်းလေးရောင်းအောင်လာဒါလေးရောင်းစစ်တောင်းရမယ်ကိုကြပြလားဟိုဘက်တယ်လားငါညာဒါလေးက6သိန်းဒါလေးကခုနကမဟုတ်ဘူးเนาะဒါလေးကတက်တက်ပါ3ပွင့်9ပွင့်12ပွင့်အားလုံးပေါင်း6သိန်းအပွင့်ရ12ပွင့်ပါလေကြိုက်တဲ့ယူမယ်6သိန်း3တောင်း6သိန်း3တောင်းမှာပထမဦးဆုံးလူပေးမယ်နော်ခုနခုနတိုင်းပေးတာကဒီချက်အပွင့်နည်းနည်းကြီးသွားတယ်ပေါ့နော်ကျောက်ကအမြင်လေးတွေနည်းနည်းပါရနော်အဲ3ပွင့်လောက်မှာအမြင်လေးတွေပါရနော်နက်ကြောလေးတွေပေါ့အနာတော့မဟုတ်ဘူးပေါ့နက်ကြောပေါ့နော်6သိန်း3တောင်းငင်းငိမ့်ဆိုးလာလားဒီမှာချစ်ပေးပါဘာကငင်းငိမ့်ဆိုးဟုတ်ကဲ့ကိုငင်းငိမ့်ဆိုးမငင်းငိမ့်ဆိုးအောက်ကကိုစောနောက်ကြတယ်ကိုယ်ဒါလေးကိုဖတ်ဒါလေးကဘယ်လိုလဲဟုတ်ကဲ့ကိုကနော်ကိုစောဝင်အောင်လည်းနောက်ကြငင်းငိမ့်ဆိုးအောင်ရပါရဲ့နော်ကနော်စောစီကိုကိုစောစီရလည်းနောက်ကြတယ်ကိုကြီးနော်ဟုတ်ကအမားတွေဦးအောင်ဇန်ဝင်းမင်္ဂလာပါဟုတ်ကဲ့အောက်ကအမားတွေနောက်ကြတယ်เนาะအမားတွေတစ်ချက်အမားတွေတစ်ချက်ကြည့်ပြီเนาะတစ်ချက်ဟာကျဒီဘက်မှာကစလုံးတွေကမားနေလို့ညီမเนาะဒီဘက်ကလည်းတစ်လုံးကြည့်တာဟုတ်ကဲ့စလုံးလေးတွေနာမည်မားခေါ်မိသွားရင်ကိုတို့เนาะဟုတ်ကဲ့ဟုတ်ကဲ့တလေးဘလောက်လဲကျမကျမဘာလို့လဲညီလေးတခေါမပေါ်ကြီးသိနေတော့ဘယ်ကိုထည့်လက်စွပ်တွေခွင့်6တန်းရတယ်တကောင်း5000တလေကျေးဇူးလုံးမကြိုက်ဘူးတလေးကရွှံလေးပြတသိန်းခွဲရတယ်တသိန်းခွဲနဲ့ရပါတယ်ဒါလေးရောင်းပေးမယ်နော်ဒါလေးတသိန်းခွဲနဲ့ရောင်းဖွင့်ကြည့်လိုက်ပါဦးတသိန်းမလို့ရွှံလေးပါရွှံတက်ဆန်းခုံပါပေါ့နော်ရွှံပေါ်ဒီပါပဲဝိုင်းနေမှာပဲစောင့်မယ်တသိန်းခွဲနဲ့ရထားပါတယ်တဲ့ခွန်တတမခွန်ရှိမယ်အလျားအနံပေါ့သူကအဝိုင်းဆိုတော့နော်အဲဒူးတယ်လေးကတော့လေးတတမလေးရှိပါတယ်လက်ကြီးပဲဗျခွန်တတမခွန်လေးတတမလေးဒါလေးကြိုက်တယ်ယူမယ်တသိန်း6000 5000ပါတသိန်း6000 5000ပါတသိန်း6000ပါအလျားအနံကခွန်တတမခွန်ဒူးတယ်ကလေးတတမလေးပါတဲ့6500ညီမအဘကဟုတ်တယ်ဟုတ်တယ်ညီမကိုအမလားအမလားကိုလားအမချင်းလည်းမနိုင်အကောင့်နော်နိုင်အမလားမသိတော့မှမနိုင်ရပါတယ်ဗျကိုမျိုးမင်းယူမယ်တဲ့ကိုမျိုးမင်းယူမယ်လို့မရအောင်တော့ပဲနော်မခိုင်တော့ကြတယ်ဗျဟုတ်ကဲ့ပါအောက်ကအကူတွေနောက်ကြပါတယ်နော်အောက်ကအကူတွေနောက်ကြပါတယ်ဗျမနိုင်အကောင့်ရရနော်ကစီလေးတွေကျွန်တော်တို့ကြားညက်ပြီးတော့ရောင်းပေးမယ်နော်ကိုတို့ပြီးမှဟောရထားရနော်ကြားညက်ပြီးရောင်းပေးပါမယ်ဒါလေးက6သိန်းနဲ့ရထားပါတယ်တပွင့်ကို2သိန်းကြမယ်ဒါလေးကတပွင့်ကို2သိန်းလောက်2သိန်းကြထားပါတယ်ဗောနော်နဘာတစုံရဲ့လက်စွပ်တကွင်းဈေးရည်လေးပါဒါလေးကကြိုက်တယ်ယူမယ်6သိန်း2000ခွဲပါ6သိန်း2000ခွဲပါဝယ်သေး6သိန်းရှိပါရဲ့နော်ပေးရတော့ဆေးရည်စီးခေါင်းတဝက်စာပါပဲရှိပါရဲ့နော်ဘာတတမရှိရှိမယ်၄တတမ9ရှိမယ်၄တတမ5ရှိပါတယ်ဒါမျိုးသမီးအတွက်ပါနော်မျိုးသမီးယောက်ျားလေးနဲ့ဆိုရင်တော့ပေးသေးပါရဲ့နော်နံပါတ်တစ်စုံရဲ့လက်စွပ်တကွင်း6195ကိုစောဆန်ရရင်ညီမကိုစောစစ်ရရင်ကိုစောစစ် sorry ကိုစောစစ်ရမယ်မခိုင်နောက်ကြတယ်နော်မခိုင်နောက်ကြမချွတ်ချွတ်ဝင်နောက်ကြသွားတယ်ဗျခုနကမတင်နေသေးနောက်ကြတယ်မရင်မနိုင်မင်္ဂလာပါမနိုင်အကောင်ခုနကတသိန်း6000ခွဲရတဲ့မနိုင်မမင်္ဂလာပါပြင်မစင်သားမဟိုင်းပေးပါဦးဗျာနော်ဒါဟိုင်းပေးပါဦးဗျာဒုတိယဆိုရင်တော့ဟိုင်းပေးရတယ်ဖုန်းနံပါတ်ပေးရပါတယ်နော်ဒါဒီကာလာလှတယ်ဗျအရေးကောင်းတယ်6သား6စီပိုက်တယ်ဒါလေး6သိန်းနဲ့ရတယ်6သိန်း2000လေးကိုစောစစ်ရပါရဲ့နော်ခုလိုပြီးလေးဈေးကိုကြည့်လိုက်5000လေးအေး၄ကုန်း5000
ले गो गा ले गो गा दा ले गो गा दा ले गो गा दा गा दा ताली आ 3 दिन ने या था बारे में ना 3 दिन ने या बारे ना ताली का जनो रो चौदा ली गाउ ना ला चौदा ली गाउ ने ले या ली ले ला गा गली बा ताली आ चा चा भू बों ना ली बा ना चा भू ले तफा का गा गली बा चा गा बा ना ए आउ का तो आ ले या ली ले ठे था रे चा यवा को मा จาเยอะดีลักษณะปုံน่ะเนาะจาเยอะปုံน่ะอยู่ออกกันนี่ก็อย่าลิแท้ไปทาจางาลิบาจောက်ตาจောက်สีတော့ก้าวเนี่ยเปียเนาะตาลิก็ต้งเด้งเนี่ยยัดหาได้ต้งเด้ง2ตองมาเว้ยต้งเด้ง2ตองจောက်สีจောက်ตาก้าวเนี่ยเปียเนาะต้งเด้ง2ตองมาเปียต้งเด้ง2ตองมา945ရောက်မင်္ဂလာပါဗျာကျွန်တော်ညီမနိုင်ငံအမျိုးမျိုးအနေနဲ့တောတောင်ဒေတာမျိုးရမချင်အောင်ပို့ပါတယ်ဒီတခြားနိုင်ငံမှာရောက်နေတဲ့ညီမနိုင်ငံညီမနိုင်ငံသားများအားလုံးရှိတယ်နိုင်ငံတော်တော်များများပို့တယ်ဗျာအရှိတောင်အချာရောဥရောပါရောပါနော်3ဒိတ်2000ညွန့်ညွန့်ရရညီမညွန့်မညွန့်ညွန့်အောင်ရပါတယ်မခိုင်တော့ကြရနော်ဟုတ်ကဲ့ပါမညွန့်ညွန့်အောင်ရသွားပါတယ်နော်ငားကလေးဗျာဒါလေးကိုကျွန်တော်တို့ကဒီဟာကြီးကဘာမှမဟုတ်ဘူးနော်တုံးစားမရအောင်ညီမတို့ရှိကြရဒါလေးဖြုတ်ပြီးမှရွှေလေးနဲ့ပဲဖြစ်ဖြစ်ကျိုးလေးနဲ့ပဲဖြစ်ဖြစ်ကျိုးနဲ့တက်မယ်ဆိုတော့အပဖောက်ပြီးကျိုးတက်ပြီးမယ်ပေါ့နော်ရွှေလေးနဲ့ကုတ်မယ်တို့ရွှေလေးတိတ်မိုင်းလေးနဲ့ရွှေဖြူလေးဖြစ်ဖြစ်ရွှေလေးနဲ့ဖြစ်ဖြစ်တက်လို့လည်းရပါတယ်နော်ခြေကလေးတက်ပြီးတော့လည်းဝတ်လို့ရပါတယ်ဒီဟာကြီးကတော့ရောင်းတန်းလောက်အောင်လုပ်ထားတာပါနော်ဟေးဟာအာ ABC လည်းကျေးဇူးတင်ရပါ ABC လည်းမိရလာနော်ကျွန်တော် ABC မိလာတော့เนาะကျွန်တော်ပွဲစားညကိုပြန်ကဖွင့်ပေးနိုင်ဖွင့်ပေးထားနိုင်တယ်ဗောနော်နားညမှုလည်းတက်တာလိုက်ပန်ကရေဖွင့်ပေးထားပါတယ်ဘယ်လက်ဆက်ဖြစ်လိုက်ပါဦးတရားရဲ့လေးကိုနောက်နေ့ရရင်ကျွန်တော်ဒီတခြားဖုန်းကနေပြပေးဆိုလဲကျွန်တော်ပြပေးမယ်เนาะတခြားဖုန်းကနေเนาะတခြားဟုတ်ညီမဆိုတခြားဖုန်းကနေမဟုတ်လေရတယ်ဒီနောက်ဟိုဟာလေးဒီတခြားဖုန်းကနေပေးကြည့်အောင်ကိုအကိုတွေဒီထက်ကဝင်ရောက်ချစ်ချွတ်တဲ့အကိုတွေကိုနည်းနည်းစိတ်ချမ်းသာမှုရှိအောင်လက်ရှိတိုက်ရိုက်လိုက်ဖုန်းတွေကမဟုတ်ပဲနဲ့လေဒီတခြားဖုန်းတွေကနေပြတက်တာလေးပေးကြည့်မယ်နော်ဒါလေးကတကောင်းတကောင်း5000ကိုပေးကြည့်ရမလား2000ခွဲတော့2000ခွဲတော့အနာလေးတွေပါလို့ညီလေးကအနာလေးတွေပါလို့အေးတိတိုင်လည်းအလကားလက်ဆောင်ပြီးတော့ကိုကမယူဘူးတစ်လုံး450လုံးဟာမို့ပါလားချေစားဘယ်ဒါတွေကဘယ်လိုလဲကြားတယ်ဟောဘယ်လောက်လဲ7သိန်းနှစ်ကုန်း7သိန်းဘယ်လိုလဲဘယ်လိုလဲကျွန်တော်ဘယ်လိုလဲတော့ကိုဟာလားနှစ်ကုန်းနဲ့လားဒါတွေဟောလားရှိပါရှိပါဒိန်းတော့ဘယ်လိုတောင်းပိုင်းရမလားတကုံတောင်းပိုင်းတကုံ5000 3000တော့ 6000 ညီမတော့ဘာလို့ဘာလို့အပြူကအဘိအဒီမှာပါလေ။မရအောင်လေ။ရအောင်ပါ။ဒီကုန်းကြီးကပါလို့ပေါ်ရပါလေ။ဒါမလည်းဘူး။ရုံးလိုက်။ကျောင်းလုံးဟုတ်တယ်။အဲ့ဒါလည်းရှိနေတာ။ရအောင်လား။ပေးရအဒီနဲ့ကြီးနဲ့မတူးလေ။ရှောင်းလာလား။ရောင်းလာမှုတယ်မလား။ဒီကုန်းကအဒီနဲ့ကြီးကအဲ့ဒါ။ဘာလို့လဲ။2000တော့6000ဘာတော့3000ဘွေလေး6000ဘွေလေးဘာမှလဲဟုတ်လေဘွေလေးဘွေလေးဟုတ်ကဲ့ကျေးဇူးဘာလေးဘလောက်လဲဘွေလေးဘွေလေးနှစ်တယောက်ရောင်ရောင်ဘာလို့ဒီကဘူးလေးလား7000လေးရလေးရလေးဘာမှမဖြစ်ဘူးလို့ပြေးကြတယ်ဒါတော့ဘာလို့လဲချေလို့ရအောင်ခုနမစီးပဲနဲ့ဒါကပါ6000စီးမလားဒါလေး7000ဒါလေးက3000 6000ဒီခါမင်းရဖြုတ်ပြီးလိုက်ညီမဒါဘယ်လိုရလဲကျွန်တော်5000အကုန်လုံးဘယ်လောက်လဲခွေအကုန်လုံးဒီကက5000ပြောဆိုင်က17ဆိုင်နော်ဘယ်လေးနော်17ပေါ့17ခွဲ17ပေါ့ဘယ်လောက်နော်ဒီ15ဒီ15ပြောတယ်တကုတ်တကုတ်တောင်းပိုင်းပဲကြိုက်တယ်ခွေ
ဘယ်ကျတော့တကုန်းတသိန်းလောက်ချိန်လို့ဆိုတော့ကျွန်တော်၅ကုန်းကိုတသိန်းခွဲဘာမှကြောက်နေရတော့ဘာတော့မှဖြစ်ပါလေအဲ့တော့ဒီလိုပြောတာတော့3သိန်းပါလား2သိန်းကျတာ2သိန်း2သိန်းလို့ရစီးပါလားစီးပါကွာစီးပါကျွန်တော်ကြိုက်တက်ဦးမှာနော်ကျောင်းလေးလာတယ်ကွယ်ကျောင်းလေးလာတယ်နော်စက်တစ်ခွဲစနစ်ဆိုင်ကျောင်းသားလေးတွေဒါအမျိုးသမီးလည်းဝတ်လို့ရအမျိုးသားလည်းဝတ်လို့ရနော်စီးမလားတက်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 အရေတော့မရှိတော့ဘူးနော်အရေတွေတော့ဒီမှာရောင်းဖို့ရှိရဗျအရေလေးတွေရောင်းရအောင်နော်တက်တက်ဘယ်တော့မှလာတာတက်ကျေးဇူးပါကျေးဇူးပါတက်ရတောင်းကြည့်ပါရမလားဘယ်တသိမ့်ပေးတာလေအခုကအာရုံကျသွားပြီခါကြီးချောင်းတိုင်းမရဘူးလေမိခဲ့တပည့်။ဘယ်ဖြည့်ပေးတဲ့ညီမရ။ဟုတ်ပြီကျွန်တော်မိုင်းပေး။ဒါလည်းပြလို့ရလဲဗျ။ချောင်းတိုင်းပေးတော့။ဘလောက်လဲခွေ။ဘာတယောက်။ဘုလိုအမြင်ဆုံးပေးလိုက်ပါ။ဘာလဲတန်းရအောင်ပါဘုလိုမဆွဲဘူး။တသိမ့်။ဟာတသိမ့်နေပါလား။ဘာတယောက်တော့တသိမ့်ရတန်းရအောင်ပြောတယ်မဆွဲဘူး။အခုကမရဘူး။တသိမ့်ငါးလား။တသိမ့်ငါးလား။တသိမ့်ငါးလား။အကွာနှက်ခမ်းဝေးနဲ့ဈေးဆွဲတော့ကျွန်တော်မတက်ပြီလို့မရတော့တတိယတတောင်းနော်တတိယတတောင်းပါဒါလေးလာတယ်ဗျာကျော့တတိယတတောင်းညီမတခါလေးရောင်းမယ်ဘူးလေးပေးဘူးလေးပေးဒါလေးလိုက်တတိယတတောင်းတခါလေးရောင်းပါဒီမဲလေးတွေဒါလေးချိုက်တယ်ယူမယ်ချိုက်တယ်ယူမယ်ဘူးလေးလား19ဆိုင်19ဆိုင်နေတော့ဝေးနော်စကူဆိုင်ပါဗျာဟုတ်တယ်နော်ကိုနေတိန်းတောင်းလဲဆိုဒါလေးကြိုက်တယ်ယူမယ်တသိန်း2000 2000တသိန်း2000 2000ဘူးကလေးရောပါပြီးတာပါနော်တသိန်း2000 2000ပါပန်းကြားလေးဗျာပန်းကြားလေးရှင်ပန်းဟမ်ဟုတ်တယ်ကစုံပန်းခေါ်ပါကစုံပန်းပန်းကြားကိုနိုင်အကောင့်တက်ပါလေကိုစောထုံဦးနောက်ကြတယ်ဗျာကိုနိုင်ကောင်းတက်တယ်နော်ညီမကိုနိုင်ကောင်းတက်တယ်ဘာကြည့်ကြတာဥတီပွားလေးဘလောက်လဲငွေတော့လေးထားထားတဲ့ဥတီပွား40ပြောတာငါတက်ရောက်ဝေးပါတတိယနှစ်တော့ဘလောက်မှလဲတတိယလောက်နှစ်တိယလောက်ပါကျေးဇူးညီတို့ပါဆောက်နေအောင်ဘောဖြီးပါနော်မရောက်လားညီလေးကဘလောက်မှဖြစ်ပါလားငါတိတ်မှရောက်ပါနော်တတိတိမမွားလေးအေးကျေးဇူးနော်ခုနကကျွန်တော်ဟိုနံပါတ်စုံနဲ့လက်စွပ်လေးက6သိန်းကအရန်တန်တယ်ဒါပေမဲ့3သိန်းတော့မှတဝင်းနဲ့3သိန်းအောင်လို့မရောက်ဖြီးပေးလိုက်တော့ညီမကြီးနောက်ကြောက်လေးလောအောင်နော်ဈေးဘယ်လိုပြောမလဲကျွန်မဲကြောက်တယ်မြူခဲနဲ့လေဘောလုံးလောက်လိုက်မယ်လေအေးနော်နောက်နေ့ကောင်းကောင်းကြည့်ပေးမယ်ဟိုပစ္စည်းလေးတွေစုံစုံလင်းလင်းယူခဲ့တာညီနော်ပြောမင်းတို့အကိုပါလိုင်းရလဲဗာကြိုက်တယ်လဲဆိုတော့မှတ်သွားရတယ်ခင်ဗျာတဲ့လားအားဒီလေအေးတင်းယူခဲ့လိမ့်မင်းတို့ပစ္စည်းမရဘူးလားမရရင်လူပါဆရာပါခင်ဗျာနော်နောက်နေ့တိတ်မှနောက်နေ့တော့လူငယ်လေးဆိုကျွန်တော်မြှောက်ပေးရမှာပဲမြှောက်ပေးရမှာဆိုတာကလူတော်ကိုမြှောက်ပေးရမှာပေါ့နော်ပစ္စည်းလေးတွေတို့တိုက်ရှင်စိတ်ရှိအောင်ကျွန်တော်ဆွဲခေါ်ရမှာပေါ့နော်ကလေးလူငယ်လေးတွေကျွန်တော်ကြိုက်တဲ့လိုင်းတွေတည်ရဲ့ဒါပေမဲ့ပစ္စည်းကမရတာလေဟုတ်တယ်ဗျာပစ္စည်းကရှားတယ်နော်ကျွန်တော်တို့ဝယ်ရတာတာဝယ်ရောဘလောက်ခွင့်ဘလောက်ပေးမယ်ဒီဘလောက်ပေးမယ်ပေါ့နော်ဈေးကိုအနည်းဆုံးနဲ့အတန်ဆုံးလေးတွေရေတွေးကောင်းကောင်းလေးတွေကိုပေးကြတာဒါပေမဲ့အပစ္စည်းတစ်ခုဖတ်ဖို့ကအရှောတဲ့လှုပ်ဖူးတဲ့လူလိုက်ဖူးတဲ့လူပေါ့ဂဲဖြတ်ပြီးမှဂဲဝယ်ပြီးမှလိုက်ဖူးတဲ့လူတွေတကယ်ဟိုတိတယ်ပေါ့ခတ်တယ်ပေါ့နော်ကျွန်တော်တို့ကတော့ဝယ်ရဝယ်လူရောင်းလို့အဆင်ပြေအောင်လို့ကိုယ်ပွဲစားကိုဈေးနေပြီးဝယ်ရတာပဲမတက်နိုင်ဘူးနော်ကျွန်တော်ဝယ်လက်ကစတမာတွေအတွက်ဆိုတော့ကျွန်တော်ကလေဒီဘက်ကိုဒီဘက်အကိုတို့ရှင်ဝင်ကိုတောင်းဒီဘက်ကိုနင်းရတာပေါ့နော်ဒါလေးကဘာလို့လဲနခုတာလေးနဲ့လားမြေပဲဆိုင်ကဖြောင်ဖြောင်ဖြစ်နေကောက်ကောက်လေးမှလာတယ်နော်ဘူးဒီဘူးဒီကလည်းဘလို့ရောပါညာအာဘူးဒီကနှစ်ဆစ်လောက်ပဲထင်တာဒါမြေပဲဆိုင်ပါဘူးဒီကအောက်ကကြည့်ရဘောကသေးတယ်နော်နှစ်ဆစ်ဒါဘူးဒီဟဲ့ဒါမြေပဲဆိုင်ကညာဒီဘက်ကမနေ့နေ့လေးတောင်လေးကောက်ကောက်လေးဆွဲဖို့တော့ပါပါကြဘလားလည်းကြီး60ဟိုးမာလေးဟိုးမာလေး30ယောက်ကောင်းကောင်းလုပ်ကြပါ30ယောက်ကြိုက်တယ်30ယောက်ဒီတစ်ခုလေးရောဟာကျေးဇူးညီအစ်ကိုမင်းတို့ကလည်းနော်တတရပြင်းလာတာကညီအစ်ဒါဘယ်လိုလဲတာရီယောလား
်ရစကလေးလာရနော်ဒါလည်းဘလားလဲညီရောတော့ပါတော့တော့တယောက်ငါတယောက်မြေတော့ချရတယ်ဒီတုံးမဲဝယ်မယ်ကွာဒါလက်ဆောင်မြေတော့မဲဟာဆို60တောင်းငါတယောက်ငါတယောက်မြေတော့ပြည်တယ်နော်တဲ့စီးရတော့ဆွဲတော့ဆွဲနေကွာညီအခုလည်းမင်းဆွဲဖို့မလိုအောင်ဈေးပေးထားတယ်ကွာညီနော်လာလေနော်ကျွန်တော်လက်မတော်လိုက်နေညှို့နေနော်ချောက်လေးညှို့နေတာပဲဟိုမှာလေချောက်လာတကယ်လာရနော်ဗျာကျွန်တော်အမေကရောက်မယ်ဆိုသူများရတယ်ဟုတ်လားငါညားလာဒီမိုးချောက်တွေများများယူခဲ့ပါအကုန်30ကိုင်း30တော့ဘူတီလေဘူတီလေဘူတီလေဘူတီဘလောက်လဲငါကြီးဘူတီဘယ်ပေါင်းနေရမလား15ပြောရလားတတိယဝဲကို15ပြောရလားတောင်းပိုင်းရမလားတောင်းပိုင်းเออเชื่อซะตอนนี้เลี้ยงอ่ะย่อเลยนะเชื่อซุบาตอนนี้เปล่าเลยชิมบ้านเนี่ยคืนอ่ะเลยคืนจะไปคืนน่ะเตยอ่ะน่ะเตยอ่ะคืนนี้น่ะเตยอ่ะคืนมาเออๆๆคืนอยู่ใช่ไม่เอาล่ะตอนนี้เปล่าเลยถ้าบ้าง้าเลยกันเนี่ยဟုတ်ကဲ့ကျွန်တော်ကဟိုကနေတူပြရတော့ပါဘူး။ဟောခယူကဘာမှငါတက်နော်။ဒါလေးပြလောက်အောင်ငါ။ငါတက်ရအောင်ကောင်းကောင်း။ငါတက်ရအောင်ကောင်းကောင်း။မရဘူး။ငါတက်ရအောင်ကက်ကက်ကိုမရဘူး။ဟာဝမ်းတာတာလေး။ငါတက်ရအောင်မရဘူးတဲ့။နော်ချောက်ကတော့ချောက်ကလည်းချောက်ပဲလာ။ဟိုဘက်ကလက်လက်ကန်လာအောင်မြင်ရနော်။ခယူဘောငါတက်တာဗနော်။ဟုတ်ကဲ့။ခယူဘောငါတက်လည်းမရအောင်။ဒါလေးပြလို့ရလေ။တခွင်းနဲ့လား။ไซก็ไซจีเบ19ไซจ่อๆใช่มั้ยเปล่าเลยงานนี้บ่ได้ชิ้นเดียวตะเดียวชิ้นเดียวชิ้นเดียวเชิญตะเดียวไปเลยว่ะชอบตาย่อเลยงานเนี่ยเมนเนาะถ้าไปว่าเนี่ยเปล่าเลยนี่ตรงนั้นอ่ะงานนี้ตะเดียวไปตรงไปเลยจ้ะชิ้นตาชิดตองกวยชิมะนะชิดตองกวยชอบกวยนี่มาชิดตองกวยเปียเลยเด้ตองตอตองตอชิมะเนาะแต่บดีญมะนี่บดีเลยยาวเซยป่าวดูบดียาวมีมาบดีเลยจี้ก้าวมาเนาะကြောင်မီးသွားပြီလားပါလိပြလေးကညီကပုံးလေညီမကခုနစီးတဲ့ဟာတွေကဖြုတ်ရောင်းလာမေးထားတော့လားရောင်းမလိုက်လေအရာလေးဟုတ်လားကဲကျွန်တော်ပစ္စည်းလေးရောင်းအောင်ရေလေးတွေဖြတ်အောင်ရေလေးရထားရနော်15တိန်များ15တိန်ဒါဟုတ်လားအကြီးကောင်တော့ရောင်းသွားဟုတ်ပါကြီးကောင်ရောင်းသွားနော်ဟောဒါလေးတဲ့15တဲ့ဆွဲတီလေးက4ခုမှာ4ဘွဲ့ဆွဲတီက sorry 4ဘွဲ့နံပါတ်က3စုံနော်ဒါလေးက6ဘွဲ့နံပါတ်က3စုံအလုံးပေါင်း15တဲ့အပွင့်ရည်နဲ့ဆိုရင်ကျွန်တော်တို့က18ဘွဲ့ပါမယ်18ဘွဲ့18ဘွဲ့ကို15တဲ့ညီမတွက်ကြည့်ပါတပွင့်ကိုတောင်းကြီးပိုင်းကြာပါ7တောင်းပတ်ချလိုက်7000 7000 7000 7000ကြာတပွင့်ဟိုမှာ7000 7000အရန်လာတယ်ဗျပယ်လေးတွေမမဆော့ဆော့လေးတွေရှိအကြီးလေးတွေကကျွန်တော်တို့ကအကြီးလေးတွေကကျွန်တော်တို့ဒီစိတ်ရွေးစိတ်ခေါင်းထိပ်ပိုင်းဖြတ်ထားတဲ့အနေထားလောက်ရှိရနော်ပယ်လည်းမသေးဘူးဗျတချို့ဒီဆွဲတီးတီးလေးဆိုရင်မိချစ်ဆန်ခေါင်းလောက်ပဲရှိရဒီခေါင်းကတော်တော်ကြီးရနော်မစိုးပါဘူးခလေး15တိန်ဝယ်ရေးသေးရှိပါတယ်အကိုတို့ဒါလေးဘာလို့လို့ရမလဲဆိုရင်ဆွဲတီးနံပါတ်တစ်စုံမှာနှစ်ပွင့်ဟိုနံပါတ်လုံးမယ်ကျွန်တော်အဆွဲကျိုးလေးပရက်ကုန်းလေးလည်းရမယ်ဆွဲဒီနဲ့နံပါတ်တစုံနဲ့လက်စွပ်နဲ့လည်းရတယ်ဗျအဲ့ဒီလိုမျိုးတွဲလုပ်လို့ရတယ်နော်ဟန်ချင်းလေးလည်းလုပ်လို့ရတယ်ပေါ့အဲဝမ်းဆက်စာလေးရတယ်ပေါ့နော်တမီးမိန်းကလေးတွေအတွက်ကိုချစ်ရတဲ့အမျိုးတမီးတွေအတွက်နော်ဟုတ်ကဲ့ပါဒါလေးကအလုံးပေါင်း18ပွဲပါနော်18ပွဲကို15တိန်း7000 3000လုံးတပွင့်ကို7000 3000လုံးကြာရတယ်ဟုတ်မယ်နော်ဒါလေးချိန်တယ်ယူမယ်15တိန်း7000ပါ15တိန်း7000အနာစာတော်တော်အနာစာရှင်းတယ်ကွေအနာစာရှင်းတယ်အနာစာရှင်းပါတယ်ကွေနော်15တိန်း7000ပြင်ကြဒီဖုန်းနဲ့ပေးကြည့်အောင်ကဲကဲဟောဗျာဒီဖုန်းနဲ့ပေးကြည့်အောင်ကိုအောင်မျိုးပေါ်တယ်ခဏလေးဒီဖုန်းနဲ့တက်တာကိုပေးမယ်နော်
ကိုအောင်မျိုးခန့်အောင်မျိုးခန့်ကိုကိုအောင်မျိုးခန့်ရနော်ကိုကန့်ကိုနောက်ကြတယ်ကိုဆိုင်ထွန်းလင်းနောက်ကြတယ်ကိုကန့်ကိုနောက်ကြတယ်နော်မယွညွနောက်ကြသွားတယ်မာကြီးကိုကန့်ကိုနောက်ကြတယ်ဟုတ်ကဲ့မဆုဆန်ဟုတ်ကဲ့နောက်ကြတယ်ဗျာနော်ကိုအောင်မင်းမင်းပိုင်နောက်ကြသွားတယ်နော်ကိုထိန်လင်းနောက်ကြပါလေဗျာကျွန်တော်ဒီဖုန်းနဲ့ပြရတော့ကိုအောင်ခိုင်နောက်ကြတယ်ကိုနိုင်မြင့်နောက်ကြတယ်ကိုတားကြီးနောက်ကြတယ်နော်ဟုတ်ကဲ့ပါကွေနော်ဟောက်ကနောက်ကြတဲ့ကွေကျွန်တော်ဖတ်ပေးပါလေဗျ။ဟုတ်ပါငယ်ကောင်ရေးဒါလေးရပါလို့မရလဲငယ်ကောင်ရေးဟိုဟွာလေးရဟွာလေးရဒီငယ်လေးရဘာလို့မဖြစ်ပါလဲ။ဘာလို့မဖြစ်ပါလဲ။ဖြုတ်လိုက်ဒါလေးဖြုတ်ပေးလိုက်တော့ဒါလေးရအောင်ကညီ။ရတယ်ချက်ကြီးပါလိမ့်။လေးတဲ့ကရောင်းမလားမေးလိုက်။ရောင်းမလား။လေးတော့ပေးပေး။လေးတဲ့ရောင်းမလားယူမလား။ဟုတ်ရဲ့ကလေးဒါလေးလေးတဲ့ဟိုကအရေးကလေးကတော့ဖြုတ်လိုက်ပြီနော်ကျွန်တော်တို့အရေးလေးဖြုတ်လိုက်တယ်ဒါလေးရလဲ72သိန်းဒါလေးလည်းရထားရတော့ဒါလေးအရန်တန်တယ်နော်ကွေဒါလေးလုံးဝဘော်ဒီအချီတောက်ရှင်းလေးချုပ်တော့ရန်ကောင်းနေမြင်နေမှာတည်းဒါလေးရောင်းပေးမယ်နော်ဒီမှာရှိပါသေးတယ်ဆွဲသေးလေးခုနှစ်သိန်းနဲ့ရထားတယ်ဆွဲသေးလေးဒါကတော့မိချစ်ဆန်ကောင်းမိချစ်ဆန်ကောင်းလေးတွေဟာခွင့်20လောက်ပါကဲကျိုးလေးတွေတစ်ချက်ကြည့်အောင်ညီမတို့ဒါလေးဘယ်လောက်လဲညီမ300ပဲ300ပြောတာဒီနည်းပြောရအောင်ညီမကြီးဒီ300မှာတော့ငါကောင်းကို150ပြောတယ်တကောင်းကို85တိတ်ဒီကနေလည်းမရဘူးငါကောင်း50အောက်ကောင်းကောင်းကက်ကက်ကြိုက်တယ်ညီမငါကောင်း50အောက်ကက်ကက်80ဒီကနေ့တခုမှလည်းမတည့်ဘူးဘဘူးလည်း16တိမ်းမရဈေးတွေကထုတ်ောက်ဘက်ကောက်ကွာနော်ငါကြီးတို့โอเคမဖြုတ်ပြီလားအကုန်ဖြုတ်ပြီလားညောအကုန်ဖြုတ်ဟုတ်ဟိုလေဥတီပါလေးပဲဥတီပါဘယ်လောက်ပါလဲငါကြီးဥတီပါ30လောက်ပါဟာ30လောက်ပါတခါလည်းရောင်းပါတော့တာလို့ပါငါကြီးဆိုရာဟုတ်အခုရွရွတက်လက်တေးပါ30လောက်ပါတယ်ကွေနော်ဆက်ခွနတဲ့ဒါတော့ပဲရောင်းမယ်။ဒီတော့ပဲ။16တိုင်းပြန်။မင်းမေးကားကြီး။ဒီမှာ16ပလက်ဝမ်း။16ပလက်ဝမ်း။ဒီနေ့ရချင်တာဒီနေ့ရမှဒီနေ့မရရင်မနေ့ကကြာရင်တသိန်း800တော့မကြဘူး။ဒီနေ့ကိုဒီမှာလက်ဆောင်ပေးရမှာမို့လို့။ဥဒီပါလက်ဆောင်ပေးရမှာမို့လို့။ဒီနေ့ရောင်းတော့လို့မနေ့ကကြာရင်ဒီမှာကိုတို့ကတော့မရဘူးလို့ပြောတာ။ပါးတယောက်ပေးချင်ရမလားညီမတန်းနေရအောင်လားမနီယူတော့ကောင်းကောင်းတော့ပေးမှာမနီယူနေမရဘလားမဖြစ်ပါလေညီမ50အောင်စီးရတော့ရမှာကောင်းကောင်းမေးပေါ့50ရောက်မစီးနဲ့ဆိုရင်တော့မကြိုက်တော့ကွာ20လောက်ကြိုက်ကွာလာဟုတ်ကဲ့ဒီကုနေရရလို့ခက်တောင်းခဲ့ပေးပါတယ်ပွဲစားရလဲစူးစမ်းချရတယ်နော်ပွဲတက်ချင်တယ်ဒီကြီးဆိုလဲတင်းတင်းတခုမှမတည့်ဘူးကိုပြုတ်နေပွဲစားရလဲစူးစမ်းရတယ်ပွဲစားတွေကဖနက်ပားတယ်ဖုံးမိကုန်တယ်နော်လူပင်မန်းတယ်ဆိုင်ငယ်စီလဲကုန်တယ်ပွဲစားရလဲစူးစမ်းရတာဗျာကျွန်တော်လဲအာပေါက်ရတာပဲနော်ကုန်တယ်ကလဲအပြစ်ပြောလို့မရတယ်ကုန်တယ်ကလဲသူအရင်ဘလောက်ရှိမှမသိဘူးလေနော်ဒါတို့တို့ရဲ့အာယုံညာတို့အပြစ်ပြောလို့မရအောင်ဟိုကိုဘယ်သူတက်နိုင်လို့တင်းဟိုတထောင်ပေးလိုက်လို့မရလေသူတို့ပြပြလို့မရပြန်ဘူးနော်30နီးမှဩရေ30နီးမှဆိုရင်တော့ဒီဘွားတက်တော့ဝေးပြီပဲနော်နောင်ဘွားတက်တော့စုပန်ရေဖြစ်သွားမနော်တခြင်းနေရလို့ပဲဒါလေးဘယ်လောက်လဲခုနေကောင်35ကျော်တယ်နှစ်ကောင်လားနှစ်ကောင်10ယောက်ကြိုက်တယ်ညီလေး10လောက်ပါမေးတာ10 10အောက်30ယောက်ကညီ30ယောက်ဘယ်ကုန်းမှမပြရ30ယောက်ကြိုက်တယ်30ယောက်ဟိုနဲ့ကစွန်ပန်းနဲ့ဟုတ်ဟုတ်30ယောက်မနီးဘူးကညီကနီးလိုက်ပါမနီးဘူးကညီကတော့ပြီးတယ်တုံးတယ်ဟာဘယ်လိုပြန်မလဲမရဘူးလားမရဘူးဘယ်တော့မှပြန်ပါလဲလေးတယ်ညာကျေစင်နော်ဒီလေဘလို့ ਆ လဲဘလို့ ਆ လဲကွေဘလို့ ਆ နေရတာ20နီးနီးကက်လေးကုန်းဟုတ်လားတော့လေးကုန်းတကောင်း5တန်းခေါ်လာပါနော်အဲ့ကျွန်တော်မရှင်နေသေးပေးမယ်လေတကောင်း2တန်းတော့မရှင်နေသေးမရရင်ခိုင်းဖြုတ်အဲ့တော့ရှုတ်တယ်
စေးပေးလိုက်ယူလိုက်ပေးလိုက်ယူလိုက်နဲ့ချုပ်တယ်နော်ကျွန်တော်မရှင့်တဲ့စိတ်တမ်းပေးမယ်တကောနှစ်သိန်းညီမမရရင်တက်ဖြုတ်ပေးစေးရှံပေးမနေတော့နော်ဘယ်ရန်တော့၄သိန်းမင်းခင်ဒါလေးပလာလေမင်းခင်ကျွန်တော်ဘယ်လိုလဲဘယ်လိုလဲ7000တကော5000နီးနီးတကောအမြင်ဆုံးပေးကြည့်လိုက်ပါ3000တော့ရှိတယ်လားဘောရ3000တော့ရှိမယ်နော်အဲ့ဒါအဲ့ဒါ4000ကျော်လေးဒါဘယ်နဲ့ကွင်းလဲ4000ကျော်ဘယ်လိုရှိပါ7000ဘယ်လိုလဲနှစ်ကွင်းရောတယ်နှစ်ကွင်းကပန်းပါလို့ဒါလေးပလာလေနှစ်သိန်းကကကျေနပ်ပြီတသိန်းနှစ်သားအားလေးရအောင်ရောင်းနဲ့ရတယ်တော့ပြီရောင်းမလားအေးရောင်းမယ်နော်အဲဘူးလေးပေးညီမဒါလေးကကောင်းမယ်နော်ဒါလေးကသသိန်းနှစ်သားအရေးပါတယ်ကွယ်ကြောက်လေးကအရေးပါရင်ဈေးကြည့်ပါရနော်ကြောက်လေးလာတယ်ကွယ်ဒီမှာအရေးလေးနဲ့ဟာလာနော်မင်းရရရရအဲ့ဒါကြီးကကိုကြံပါတယ်။ဒါလေးချိုက်တယ်ယူမယ်3000 3000ကွယ်။3000 3000ကွယ်။ဘူးပါပြီလား3000 3000ကွယ်။အရေးနှစ်ကွင်းပါမယ်။ဒီအရေးကနှစ်ကွင်းက3000 3000ကွယ်။ဒီနှစ်ကွင်းကလက်ဆောင်။ဒီအရေးနှစ်ကွင်းက3000 3000ကွယ်ပါနော်။ချန်တဲ့နှစ်ကွင်းကလက်ဆောင်ပါ။ပြန်လေးပြောရမယ်။ကျိုးစားကြည့်တယ်မှာကျွန်တော်လည်းဘယ်လိုပြန်ပြောအောင်မှာမလို့ဆိုင်။ဒီမိကမိကနော်။မိုးတော့ဘယ်လိုလေးဖို့။ဖုံးပေးဖုံးပေးညီမ။ဟုတ်တယ်။ဒီတက်တာ။ဟိုဟာလည်းဟုတ်လားဒီကောင်ဘယ်တော့လဲတတိယတုံးတော့ခွဲဟုတ်ကဲ့ကိုတန်းပြအောင်ရရနော်ကိုတန်းပြအောင်ရရကိုတန်းပြအောင်1ကိုတန်းပြအောင်2ကိုစောထုံးတော့ကိုတန်းပြအောင်4ကိုဝေဖြုံး5ကိုတန်းပြအောင်6ဒီမှာတော့ဝေနဒီမှာအောက်ကအများကြီးပဲရှိအောင်မဥထုံးစောတောင်းတော့အများကြီးအများကြီးပဲနော်ဥအောင်အများကြီးရှိရနော်ကိုတန်းပြအောင်ရပါအရေးလေးတော့ဒီနှစ်ကွင်းပဲရောင်းတော့ပါ။မင်းကနှစ်ကွင်းလေးနော်။ဟုတ်ပါဘူး။ဟုတ်ပါဘူး။ငါလေးကိုတန်းပြီးရအောင်။ကဲဒါလေးရောင်းအောင်ဗျာကျွန်တော်တို့အခုလိုမျိုးကြီးတခါလေးရောင်းရောင်းစီစီဝယ်ဝယ်လေးဆိုတော့အခုလည်းမပြင်းတော့လေနော်။ဒါလေးကကျွန်တော်ခုနှစ်သိန်းနဲ့ဝယ်ထားပါတယ်။ပွင့်ရေရအောင်ကျွန်တော်တို့3ပွင့်3ပွင့်3ပွင့်9 9ရဲ့3ရဲ့ဆိုတော့12 13 14 15 16 19 17 18 20အပွင့်20ပါလေဗျာ။ဒါတော့မိချစ်ဆန်ကောင်းစိုက်ပါအရေးသားတော့ဈေးရင်ခေါ်တယ်။ကျောက်စီကျောက်သားကောင်းတယ်ကြိုက်တယ်ယူမယ်ခုနှစ်သိန်း3000ကွယ်ခုနှစ်သိန်း3000ကွယ်ပါခုနှစ်သိန်း3000ကွယ်ကျောင်းလာတယ်နော်ကြည့်အောင်ညီမဖုံးလေးပေးခုနှစ်သိန်း3000ကွယ်ပါခုန်3000အခုတို့မြင်းမြင်းထင်ထင်ဖြစ်အောင်ကျွန်တော်နော်မေးလွင်အောင်မမေးလွင်အောင်ရတယ်မကြီးမမေးလွင်အောင်ရတယ်နော်ဒါလေးမေးလွင်အောင်မမေးလွင်အောင်မမေးလွင်အောင်ရပါတယ်မဆူဆန်နောက်ကြသွားတယ်မကြီးနော်မင်္ဂလာပါဟိုင်းပါကိုစုံမင်းကိုထုံးနောက်ကြတယ်ဗျကိုကြီးဥထုံးစော်တောင်းနောက်ကြတယ်ကိုကြီးနော်ဟုတ်ကဲ့အောက်ကကိုကြီးနောက်ကြတယ်နော်မမေလင်အောင်ရတယ်နော်တရားလေးခဏတူ30ပါနော်ကဲနော်30ပါဆိုတော့မတက်နိုင်ဘူးဗျာဒါကိုငွေထုံးအတော့ကိုဝယ်ပေးတာပါဒါတော့ရကံမပါလို့လို့ပဲပြောရမယ်နော်ဟုတ်ကဲ့ကျေးဇူးဖြုတ်ပေးလိုက်တယ်ညီမไปช่วยเราสิแค่ล่ะคุณน่ะ2ติ้งตรงอ่ะตับด้วยอ่ะเลยตองไม้ไฉ่ได้ตองไม้ได้ตองมาเลยญาติตองไม้ไหนมั้ยบลาดตันเลย30ส่วนยาวมาโอเคเจ๊ซื้อบ๊ายบายญาติว่ากูก้าวเนี่ยหายังก้าวดีญาติมาเต็มไม้นี่มาป่าวล่ะได้เลยญาติตะเล่บลาดเลย30 3ติ้ง30โอ้มาเลยတင်တုံးစေ5တိယ2ကောင်5တိယဘယ်လိုပါ2ကောင်5တိယပေးရမလားတော့ဖွဲ့ဖို့ပါတတိယခွဲတတိယခွဲတတိယချောတောင်းတကောင်ချောတောင်းတတိယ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 ချက်တော့ဒါဘူးလေဘယ်လောက်လဲညီမအဲ300ပဲဒါတယောက်အဲရှင်းပန်းပါမယ်ရွှန်ကာလာလေးပါမယ်နော်အေးညီမလေးညသိန်းတော့လေးရရောင်းပါဘူးဟိုကလေးကဒါလေးကညီမ2သိန်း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 ညီမ2သိန်း
တန်တိတ်စီးမယ်ရလားအကုန်ရလားဝမဟုတ်ပါဘူးဒီလေးရတော့ဒီမှာမနက်ကတွန်းစီးလောက်တော့ဘယ်ဒီလေးဒီလိုပါရှင်။ဟောဒီလေးကအသေးလေးမရဘူးပေါ့။ဘောကကျေတယ်အောင်မနက်ကထွက်သေးဘူးမရောက်သေးဘူး။အဲ့မနက်ထွက်သေးရဘလား။ကြည့်လား။ကိုနေပါလက်ပတ်တော့ပေါ့။ဒါလေးပြေပါလေဗျ။ကြည့်လိုက်ပါဦးနော်။မောက်တားလေးနော်။ဟုတ်ကဲ့ပေါ့။ပတိဘောရောက်တော့လှပါ။ဒါလေးကဘလောက်လဲညီမ။ဘာတယောက်ဝေးမှာ။တသိ။ကြည့်ရပါဦး။မောက်တားလေးညီမရဲ့။ဒါလေးကကြံရည်လေးဝါးဝါးရဲ့နော်။ကျေးဇူးပါ ဒီဖိုင်တာနဲ့တုံးလေလား ခလေးနဲ့ကျေးဇူးပါ ခလေးဘယ်လောက်လဲ ဘယ်လောက်လဲညီလေး တကုန်းကိုတစ်သိန်းလုံးမေးပါ တကုန်း9,000ကက်ကက်ပေးမယ်ဟုတ်ကဲ့ကက်ကက်လို့ကျွန်တော်9,000လောက်မေးပြီတော့ဘုန်းကြီး ညီမေးကခွင့်ရချင်းလာတော့အလုံးလေးခိုးလာရင်ခိုးကိုမခိုးဘူးကိုရရှိတဲ့တိုင်းပဲကျွန်တော်9,000ပေါ့ဗျာ 3,000 တော့ကိုရမ်းရမ်းဒီမေးမယ်နော်ဒါလေး3,000တော့မေးမယ်ဘာချိုးပါညီမဒါလေးမရဘူးလို့ပါတော့ဘယ်လောက်ပါလဲကိုကြီးကတော့ဘယ်လောက်ပါ3,000တတိယပေးမယ်တတိယ3,000ဒါလေးတတိယညီမ2,000တက်ပြီလားတတိယကဲရောင်းတာလေးရှိရကျွန်တော်လက်စွပ်လေးတွေရောင်းရအောင်လက်စွပ်က8,000ကွဲ8,000ကွဲ8,000ကွဲရထားတယ်နော်ဟုတ်ပါတယ်ဟုတ်ပါ8,000ကွဲပါတိုင်းတက်ရတာလေးကိုနော်ကြည်တောက်ရှင်းလေးဟုတ်တယ်တခုစီပဲကြည်ကိုအများကြီးမကြည်နဲ့တခုစီကြည်အရန်လာရနော်ကြည်တောက်ရှင်းလေးဒါနည်းနည်းရော့ဒီကောင်လေးကကောင်ခလေးလေးလာခလေးလေးလာနော်ဝင်နော်8,000ကွဲရထားတယ်အားလုံးပေါင်း6ကွဲကြိုက်တယ်ယူမယ်9,800ပါ9,800ဝင်းကြီးဆိုင်တွေပြနော် 19 ဆိုင်စကူစချစ်ဆိုင်ဒီပါနော်ကိုတို့မလို့ရောင်းပေးတာမရောင်းနဲ့လေကိုတို့ဆိုရင်တော့ကြာရယ်နော်ဟဲ့ဒါလေးက9,000လောက်ပါပုံပြောပုံပြော9,000 ကိုထက်ကဈေးမှားသွားတယ်ကိုနှစ်ကိုဝေဖြိုးရသွားတယ်ကိုဝေဖြိုးရရင်ညီမနော်ဟုတ်ကအမနောက်ကြတယ်နော်အမကြီးအမပစ္စည်းလေးတွေအမရောက်တဲ့ပစ္စည်းလေးတွေခြိုက်တယ်လှတယ်ဆိုတော့ကျွန်တော်ဝန်တိုင်ရပါတယ်နော်ပစ္စည်းလေးတွေနိုင်ငံခြားကိုလည်းဒါလည်းဒီရက်ပိုင်းမှာဟိုအစိုးဦးမကရောက်သွားတယ်ဗျထိုင်းအဓိကထိုင်းမလေးရှားပြီးကျွန်တော်တို့အဲတခြားဟို USA တို့ဘာဘာရောက်တယ်နော်အဲ့ဒီတကြောင်ပစ္စည်းရောက်တဲ့အကိုတွေလောထားလေးရှိလဲပြောပါအစင်ပြေနဲ့ပြေတယ်ပြောပြပါအောင်နော်နိုင်ငံခြားအကိုတွေဒီထဲမှာရှိခဲ့မှာဆိုရင်ပေါ့နော်ခါလေးရောင်းအောင်ဗျဒါလေး body ဆွဲတီးလေးနဲ့ body တက်ဆွလေး12သိန်းနဲ့ကျွန်တော်ရထားတယ်12သိန်းလက်ပတ်5ခုဒါလေးပေတိုင်းပြမယ်ကြောက်သားကြောက်စီတကယ်မိုက်တယ်ကိုယ်ตอนนี้ลิวาเรบะนี่ๆลิเอากะกะลาจ่องเนาะเว้ยตัวปะนาปะนาออกมาคันแล้วตะแกเนี่ยเจ้าก็อถุจีดาลิกะดิอญีลิเนี่ยปาลงมาปายยีเนชายเปี่ยวแม่กาลาเนาะเว้ยเนาะเอากะไลท์เจ้าตัวเราดิมาเล็กคันไลท์โหลแล้วไม่คันลงมาขี้ตอกชิ้นตัวมาดิเนี่ยมาอญีกะลิดิปาวาเลยมาปายเนาะแชร์เว้ยดาลิยะเลยเล็กๆ2ชิ้นอ้าอุลิดิบ่เนาะปาวาโหลมาปายเนาะยีเนชายเปี่ยวแม่จောက်ตาบาพาวมาปายเนี่ยตะกอง90ออกไม่เอาဒါလေးတံပံတော့ဝေပဲ့ကြီးတယ်ဗျဆွဲသေးလေးဒီအပေါ်ကတော့ကြောက်အတူပါနော်ကျွန်တော်အဖန်စီကြောက်ထည့်ထားတယ်ဒီကြောက်ကကြောက်စိမ့်အစ်စ်ပါ19တတမ3ရှိမယ်9တတမ8တတမ9ရှိမယ်6တတမ3ရှိပါဗျာနော်ဒါလေးကဆွဲသေးပါဒါလေးကလက်စွပ်မမဆော့ဆော့လေးပါဗျာ10တတမ3ညရှိမယ်8တတမ9ရှိမယ်9တတမ8ရှိပါလေဗျာဒါလေးက12တိန်းရထားတယ်ကျတဲ့ယူမယ်12တိန်းခွဲပါ12တိန်းခွဲ12တိန်းခွဲနာစာရှင်းပါတယ်ညစ်စံလေးပဲနှစ်ခုဒီမှာအချိုးတော့ဝေဒါနာမဟုတ်ဘူးနော်အချိုးလေးပေါ့ရောင်းမှာတော့ဒါလေးကညစ်စံပါအောက်ကအပေါက်ပါတယ်ပေါ့နော်ကျွန်တော်တို့ကဘောလီဖြစ်တဲ့ကြောင့်အပေါက်ပါပါတယ်ထုံးပေးပါညီမ12တိန်းခွဲ12တိန်းခွဲ12တိန်းခွဲ9နေဝင်9နေဝင်ရပါတယ်9နေဝင်12တိန်းခွဲကိုနေဝဲကိုနေဝဲဈေးတရနှစ်ရှောက်နှစ်ငါနှစ်ခုနေကြိုမှန်းလားလားမသိနော်ဟေးထိတ်ကနေတားလိုက်ပေးပါနောက်ခါကျရင်ကိုဈေးလေးကိုကြိုမှန်းလို့မရအောင်ထောင်ပိုင်းလေးထည့်ပေးပါနော်ဟုတ်ကဲ့ကိုနေဝဲကိုနေဝဲဟုတ်ကဲ့ဒါလေးကလေးကောင်လေးကိုနေဒါလေးကမရဘူးလားကြီးမရဖြီးပေးလိုက်ညီမဖြီးဒါလေးဖြီးမယ်နောက်ခွေနော်ကျော်လေးဖြီးပါလေဗျဟုတ်ကဲ့ပါဒီလက်ဘတ်စတုံးဆိုင်တွေရရင်ရောင်းအောင်ဟုတ်ကဲ့ဖြီးဖြီးဟုတ်ရဲ့စတုံးဆိုင်လေးရောင်းပေးရအောင်ဖြီးနေကိုဒီလိုတော့လောက်တာ
ောင်းထားတော့ကြည့်လေးရှိတဲ့ဒါလေးကကြားတယ်ဟောကွေဒါလေးကကြားတယ်ဒါလေးကျေးဇူးဒီကိုကျေးတာလည်းတို့လည်းမရသေးဘူးဆီကနေတော့ဒါလေးဘယ်လိုရလဲတော့လက်ပြန်ကုတ်ပါဘူးတသိန်းရှိတယ်ဆီတင်းလက်ပြန်လေးတော့လိုက်လားဒါလေးဘယ်လိုရလဲဟောဟောလက်ပြန်တန်းဒီတန်းတန်းစီခဏခွထားရောဘာလို့ပြောလဲကွေနှစ်တန်းရောက်နှစ်တန်းရောက်6တန်းရောက်ပြီလား6တန်း6တန်းကိုခေါင်းမဲခေါင်းက3ခန်းလောက်ပါလားခေါင်းက3ခန်းလောက်ပါလားကွေရဒါတည်းရရော့လို့6တန်းကွေ6တန်းကွေစီးမယ်အလုံးပေါင်း9ကွေ6တန်းကွေ6တန်းကွေ9ကွေကြိုမန်းလို့မရအောင်ဖုန်းကကျွန်တော်ကြည့်ပေးထားမယ်နော်ကြိုမန်းနဲ့အကောင့်နဲ့ဆိုရင်ကျွန်တော်မရအောင်ဒါလေးက7သိန်းနဲ့တကြိုး2သိန်းလုံးရတယ်ဗျာဒါလေးရောင်းပေးအောင်ဒီနေ့အတွက်ပထမဦးဆုံး73ဆိုင်လေးပါနော်ဒါလေးက4ယောက်ကိုပေးမယ်ကြိုက်တယ်ယူမယ်ဆိုတော့တယောက်တည်းတကုံးယူလည်းရတယ်နှစ်ကုံးယူလည်းရတယ်နော်ဈေးပါရမယ်တကုံးပဲယူမယ်ဆိုရင်တော့ဈေးပဲမှတ်မှာနှစ်ကုံးယူမယ်ဆိုရင်တော့ဈေးနဲ့နှစ်နဲ့ယူပါမှတ်ပေးပါရမယ်နော်